အားလုံးပဲမင်္ဂလာပါ။နောက်ဒီတစ်ခါသင်ကြားပေးသွားမယ့်သင်ခန်းစာကြတော့ကျွန်တော်တို့ Microsoft Office 8ပေါ့နော်။အဲ့ထဲမှာကျွန်တော်တို့က VBA ကိုသုံးစရာမလိုပဲနဲ့ကျွန်တော်တို့ဒီပုံစံမျိုးပေါ့နော်။ Foundry ရပြီတဲ့ကျွန်တော်တို့ကတစ်ဖက်ကရှိတဲ့ database ကိုစာရင်းသွင်းပုံသွင်းနည်းနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ကြား share လုပ်ပေးသွားမှာဖြစ်ပါတယ်။ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီနေရာမှာတစ်ခုခုထည့်လိုက်မယ်ပေါ့နော်။အဲ့ဒါကျွန်တော်ဒီနေရာမှာကျွန်တော်နာမည်တွေပဲထည့်လိုက်မယ်။မြင်စောလို့ပေးလိုက်ဒီနေရာမှာမေးဖိမေးလဲကိုကြိုက်နေတတ်တဲ့ position ကိုယူပါတော့เนาะကျွန်တော်ဒီမှာမေးကိုယူမယ်ဒီတဲ့ကမှာ qualification ဒါတွေကတော့ကျွန်တော်တို့ဘွဲဒီပါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထည့်တယ်ပေါ့ဗျာเนาะအဲ့ဒါကျွန်တော်ဒီနေရာမှာ IYAN AMIA ပေါ့เนาะ BA မြန်မာလို့ထည့်လိုက်ဒီတဲ့ကမှာ position เนาะ position ကတော့ကျွန်တော်တို့ဒီနေရာမှာတခုတော်တော်လေးနဲ့လောက်ထားတာပေါ့เนาะ manager လား supervisor လားစသဖြင့်ကျွန်တော်တို့ယူမယ်ဒီတဲ့ကမှာအောက်ကကျတော့ကျွန်တော်ကဘာအတွက်သုံးတာလဲเนาะကျွန်တော်ဒီမှာ fitting သုံးလိုက်မယ်ဒီတဲ့ကမှာဖုန်းနံပါတ်เนาะဖုန်းနံပါတ်ကတော့ကျွန်တော်0နဲ့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုပဲထည့်လိုက်မယ်8112120ပေါ့ဗျာเนาะဒါတော့ကျွန်တော်တင်တဲ့ဖုန်းနံပါတ်တင်တဲ့ဖုန်းနံပါတ်ဖြစ်ပါတယ်တင်တဲ့ဆက်သွယ်လို့တယ်ဆိုဒီဖုန်းနံပါတ်ကမှကျွန်တော်တို့ဆက်သွယ်လို့ရတယ်ပေါ့เนาะဟုတ်ပြီဒီတဲ့ကမှာဒီ file လေးကိုကျွန်တော်က save လုပ်မှာပြတဲ့အတွက် save လောက်နေလိုက်ပါနော်ထည့်လိုက်တဲ့တဲ့ပြိုင်တဲ့တဲ့မှာတစ်ဖက်မှာရှိတဲ့ကျွန်တော်တို့ကအခုဒီဘက်ထဲကိုမြင်တော့သူ့ရဲ့ကျွန်တော်တို့ချက်လိုက်တဲ့အခြေတာချက်လက်တွေကိုဒီထဲကိုဝင်သွားမှာဖြစ်ပါတယ်နော်ဟုတ်ပြီအားဖြင့်ကျွန်တော်တို့ကဒီ form လေးကိုဘယ်လိုလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့အသေးစိတ်ပြန်ပြီးကြည့်ကြည့်ကြရအောင်ဒါလေးကိုကျွန်တော် save လိုက်တော့နော်ဆေးပြီးတဲ့အခါမှာသူ့ကိုကျွန်တော်တို့ပေးလိုက်မယ်ပေးပြီးတဲ့အခါမှာအသေးစားပြီးတော့ကျွန်တော်တို့လုပ်မယ်ပေါ့နော်အသေးလုပ်မှပြတဲ့ file လေးကိုသွားမယ်ပြတဲ့အခါမှာ blank box တစ်ခုကိုယူလိုက်ဒီပြတဲ့ကမှာဒီနေရာမှာတော့ကိုကဟိုပါပေါ့နော် site အနေထားအကြီးကြီးပေါ့ဘယ်လောက်ထားခြင်းလဲကျွန်တော်တို့ကိုထားခြင်းလောက်တဲ့အနေထားရွေးစားကိုအကြိုက်နှစ်သက်တူကျွန်တော်တို့ရွေးချယ်လို့ရတယ်ဥပမာကျွန်တော်တို့ကဒီနေရာမှာနည်းနည်းလေးဒီ segue တွေကိုကြီးပြီးတော့လုပ်ခြင်းနဲ့ဆက်လုပ်ပေါ့နော်ဒါတော့ကိုကြိုက်နှစ်သက်တဲ့ပုံမှာပူတည်ပြီးခြိုက်တယ်လို့ကျွန်တော်တို့သုံးလို့ရတယ်အဲကြောင့်နည်းနည်းလေးဒါလေးကိုလည်းကျွန်တော်တို့ချက်ထားလိုက်နော်ဟုတ်ပြီဒီတဲ့ကမှာကျွန်တော်ဒါလေးကို view ကိုနည်းနည်းလေးထပ်ပြီးချက်လိုက်မယ်နော်ကြည့်ရတာကျွန်တော်တို့အဆင်ပြေသွားအောင်ပါတော့လည်းကျွန်တော်လောက်နေတာထားလိုက်ဒါပြီးတဲ့ကကြာရင်ကျွန်တော်တို့ကအခုဒီမှာဘာလေးစလုပ်မလဲဆိုတော့ဟိုဒီကတော့ကျွန်တော်တို့ဘာလဲဆိုတော့ဒီရှိရအကွက်တရားအဓိကမကြောက်ဘူးကျွန်တော်တို့ဘယ်လိုအနေထားမျိုးထားမလဲဆိုတာကမူတည်တယ်နော်ဒီပေါ်မှာကျွန်တော်ဘာနှစ်ခုထားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ segue လောက်ပေါ့နော်ကျွန်တော်နံပါတ်၄လောက်ကပြီးတော့စပြီးလုပ်လိုက်အဲ့တော့နံပါတ်၄ဆက်ကွက်ကစားပြီးကျွန်တော်တို့ကအပေါ်မှာခေါင်းစဉ်လေးတစ်ခုတက်ဖို့အတွက်ဆက်လက်ပေးလိုက်မယ်ပြီးတဲ့အခါမှာ mouse center ကိုထားပါနော်တက်ပြီးတဲ့အခါမှာကိုပေးခြင်းတဲ့နံပါတ်လေးပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာ data entry ပါနော်data entry form ပြီးတော့ကျွန်တော်တို့ပေးလိုက်ပေးရတာခေါ်လိုက်နော်ဒီအားတွေကတော့ကိုလိုချင်တဲ့ design ချက်နှစ်သက်တူခံလို့ရပါတယ်နော်ဒီတဲ့အခါမှာကျွန်တော်တို့ share ရပြီးတော့ name ပါညာပေါ့နော်စသဖြင့်ကျွန်တော်လုပ်လို့ရတယ်ဘလော့လောက်ဆက်ဆက်ကျွန်တော်ဒီနေရာမှာတစ်ချောင်းကျော်လေးပြီးကျွန်တော်တို့ထည့်လိုက်နော်ဟုတ်ပြီအဲဆိုကျွန်တော်ဒီမှာတစ်ချောင်းကျော်စီထည့်လိုက်တယ်ပေါ့ဗျာနော်တစ်ချောင်းကျော်စီထည့်ပြီးတဲ့အခါကျတော့မှသူ့ကိုကျွန်တော်ကတစ်ချောင်းကျော်ကိုပြန်ပြီးတော့ချင်းလိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့ဆက်လက်လိုက်ပေးလိုက်နော်တစ်ခုကျော်စီကိုကျွန်တော်တို့ segue row တစ်ခုကျော်စီကိုကျွန်တော်တို့ဆက်လက်ပေးနော်ပေးပြီးတဲ့အခါမှာဒါလေးတွေကိုကျွန်တော်ကတစ်ခုနဲ့တစ်ခုရဲ့အကွာအဝေးပမာဏကိုကျွန်တော်ပြန်ပြီးတော့ချင်းလိုက်ဒီ data လေးထားမယ်နော်ထားပြီးတဲ့အခါကျရင်ဒါကိုလည်းကျွန်တော်တို့ကိုဘယ်လောက်ထားခြင်းလဲကိုလိုချင်လောက်တဲ့ data ထားမယ်ပြီးတဲ့အခါမှာသူ့ကိုကျွန်တော်ကဒီနေရာမှာဖောင်းရကာလာလေးပါညာနော်ဒါလည်းကိုလိုချင်သလိုလုပ်လို့ရတယ်နော်ဒါလေးကျွန်တော်တို့ချိန်လိုက်အဲ့လိုလေထားပြီးတဲ့အခါကျရင်ကျွန်တော်တို့ကသူ့ကိုဒီနေရာမှာဘာလို့သုံးမလဲဆိုလို့ချင်း developer tag ကပြီးတော့ကျွန်တော်က test box တွေပြီးတဲ့အခါမှာကျွန်တော်ဒီဘက်ကရှိနေတဲ့ဒီ option ပေါ့နော် option button နေတယ်မယ်ပြီးတဲ့အခါမှာကျွန်တော် command button နဲ့ combo box တွေပေါ့နော်ဒါတွေကိုကျွန်တော်တို့သုံးမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီနေရာမှာ၄ပဲနော်ဒီ developer tag ဘယ်လိုယူလဲဆိုတော့ရှေ့ပိုင်းသင်ခန်းစာတွေမှာကျွန်တော်မကြာခဏပြောထားပြီးသားရှိတဲ့အတွက်ကြောင့်မလို့ဒီမှာမပြောပြတော့နော်ဒီတဲ့ကမှာကျတော့ဒီမှာ dashboard ယူမှာဖြစ်တဲ့အတွက် dashboard တို့ကိုယူမယ်ဒီမှာ click တစ်ချက်ပေးနော်ပေးပြီးတဲ့ကမှာ dashboard ရဲ့အခြေဝင်အနေအထားကိုဘယ်လောက်လောက်ထားခြင်းလဲကိုထားခြင်းလောက်တဲ့အနေအထားကိုကျွန်တော်မောင်းနေဖြီးပြီးဆွဲလိုက်နော်ကျွန်တော်ဒီအနေအထားလေးထားလိုက်ဒီမှာလဲကျွန်တော်တို့အကြီးအသေးအနေအထားကိုကနေကိုအဆင်ပြေအောင်သုံးလို့ရနော်ကျွန်တော်ဒီအနေအထားထားမယ်ပေးတဲ့ကမှာသူ့ကိုကျွန်တော် keyboard ကမြ control C control V နေလိုက်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဘယ်နှခုသုံးမလဲဆိုရင် dashboard ကိုကျွန်တော်က2ခု3ခုသုံးလိုက်မယ်ပေါ့နော်သုံးခုသုံးမယ်ဆိုတော့ဒီမှာကျတော့ကျွန်တော်က qualification group တို့ကကျတော့လေကိုက site ထဲမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ2ခုယူလိုက်နော်ဒီတိုင်းကမှာနောက်တစ်ခု control C control V နေမယ်နေပြီးတဲ့နောက်မှာကျတော့ဖုန်းနံပါတ်ကိုလည်း keyboard ကမြ ਾਇ ထဲမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ keyboard ကမြ ਾਇ ထဲမှာဟာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့က draw လေးပုံစံမျိုးကိုသုံးမှာဖြစ်ပါတယ်နော်အဲ့လို left click ကိုသုံးမှာဖြစ်တဲ့အတွက် insert ကိုပြသွားမယ် insert တရားမျိုးကျတော့ဒီနေရာမှာဒီကံပိုဘောက်ဆိုတာလေးကိုရွေးချယ်ပေးနော်ကံပိုဘောက်ကိုတစ်ချက်နေနေပြီးတဲ့အခါမှာကံပိုဘောက်ကိုကျွန်တော်တို့သူနဲ့အပေါ်အားပုံစံမျိုးတူညီလောက်တဲ့အနေအထားမျိုးကိုကျွန်တော်တို့ဖိပြီးတော့ဆွဲလိုက်နော်တက်တဲ့လေးဆွဲမယ်ဒါဆိုကျွန်တော်တို့ကံပိုဘောက်ရပါနော်ကံပိုဘောက်တစ်ခုရပြီဆိုတော့နောက်တစ်ခုကျွန်တော်တို့ယူမှာဖြစ်တဲ့ keyboard ကမြ control C control V နေမယ်နေပြီးတော့သူ့ကိုလည်းကျွန်တော်တို့အောက်ထက်မှာနောက်တစ်ခုထားလိုက်ဒါဆိုကျွန်တော်တို့အခုလိုပုံစံမျိုးရမယ်ပေါ့နော်အဲ့လိုရသွားပြီဆိုတဲ့အခါကျရင်ဒါလေးတွေကိုတစ်ခုနဲ့တစ်ခုရောဆက်ဒီကောင်အောက်ပိုင်း၄ခုတော့ရမယ်ပေါ့နော်အောက်ပိုင်း၄ခုကိုကျွန်တော်တို့ကညီသွားအောင်နော်ညီသွားအောင်ညီမယ်
ဒီတော့ညိမယ်ဆိုတဲ့အခါမှာကျွန်တော်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီနေရာမှာလျှောက်တက်ကိုသွားမယ်လျှောက်တက်ကမြည်အလိုင်းနေရပြီးကျွန်တော်ကဘယ်ဘက်ကိုညိကျင်လက်စ်ကိုထားမယ်တစ်ခုနဲ့တစ်ခုကိုကွာဝေးကိုညိကျင်တာဖြစ်တဲ့အတွက် distribute particle ဆိုတာကိုနှိပ်လိုက်အဲ့ဒါကျွန်တော်တို့ကတစ်ခုနဲ့တစ်ခုညီပေါင်းမှာဖြစ်ပါနော်အဲ့တော့ညီသွားပြီဆိုတဲ့အခါမှာဒီမှာတော့ကျွန်တော်တို့ကနည်းနည်းလေးကွာခြားမှုလို့တော့ရှိအောင်ပါပေါ့နော်ဒီဘောကနှစ်ခုနဲ့ကျွန်တော်တို့နည်းနည်းလေးအထက်တဲကိုပြန်ပြီးတော့ကျင်းလိုက်ဒါလေးတွေလည်းကိုယ့်အနေကိုအဆင်ပြေအောင်နော်ထိုးတဲ့အခါမှာအသေးသေးလိုက်ချင်းပါနော်ဒီတဲ့အခါမှာကျွန်တော်တို့ကဒီနေရာမှာဂျင်တာနော်ဂျင်တာမှာကျတော့ကျွန်တော်တို့က option button ကိုသုံးမှာဖြစ်ပါတယ်အားကြောင့်မလို့ developer tag ကိုသွားမယ် developer tag ကမြည်ကျိုးဒီမှာ option button လေးရှိတယ် option ဆိုတာကိုတစ်ချက်နေနော်နေပြီးတဲ့အခါမှာဒီနေရာလေးမှာကျတော့မောင်းနဲ့ click ပေးလိုက်ကလစ်ပေးပြီးတဲ့အခါမှာဒီမှာ option button ဖြစ်နေတဲ့ဟာလေးကိုကလစ်ပေးပြီးတဲ့အခါမှာ keyboard ကမြည်ကျတော့ delete key နဲ့နှိပ်ပြီးတော့ဖြတ်လိုက်မယ်ဖြတ်ပြီးတဲ့အခါမှာကိုကမေးလိုချင်တဲ့ဆိုမေးပေါ့ဗျာနော်ဖိမေးဆိုဖိမေးကိုလိုချင်လောက်တဲ့အနေအထားမျိုးကိုကျွန်တော်ပြည့်စွဲလိုက်ဒီပုံစံမျိုးလေးရမှာဖြစ်ပါဒီတဲ့အခါမှာသူ့ကိုကျွန်တော် color တွေ bari ဖေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ click တစ်ချက်ပေးမယ်နော်ဒီပေါ်လေးမှာ right click တစ်ချက်ပေးမယ်ပေးပြီးတဲ့အခါမှာ format ကိုသွားမယ် format ကမြေကျော်တို့ကနောက်ခံ color ကိုကျွန်တော်အဝိုင်အောင်လေးထားထားလိုက်နော် outline တွေ bari လည်းထားခြင်းနဲ့ဆိုကိုလိုချင်တဲ့ outline မျိုးကိုကျွန်တော်တို့ရွေးလို့ရနော်ပြီးတဲ့အခါမှာ keyboard ကမြေ control C control V နေမယ်နေပြီးတဲ့အခါမှာနောက်တစ်ခုကိုကျွန်တော်ဆက်သွားလိုက်ဒီဘက်တည်းဘောနော်သွားပြီးတဲ့အခါမှာသူ့ကိုကြတော့ကျွန်တော်တို့က keyboard ကမြေ delete key နဲ့နေပြီးတော့ FEMAAE ဖိမေးနော်နေပြီးမေးလို့ပြောင်းလိုက်ရမိတဲ့အခါမှာသူ့ကိုလည်းကျွန်တော်တို့ဒီမှာ right click ထောက်လိုက်ပါတော့ select လေးဝင်သွား right click ထောက် shape format ထည့်ရပြီးတော့မတူညီတဲ့အခြား color လေးတစ်ခုကိုကျွန်တော်တို့ရွေးချယ်လိုက်ဒီ color ဆိုတော့သိပ်ပြီးတော့ကြည့်လို့မကောင်းဘူးနော်သူ့ကိုကျွန်တော်ဒီပုံစံမျိုးလေးရွေးချယ်လိုက်ဒါလေးတွေကတော့ကိုလိုချင်တဲ့ပုံစံတစ်တိုင်းမျိုးကိုကြိုက်နေတဲ့တူရွေးချယ်လို့ရနော်ဒီနေရာမှာကျွန်တော်တို့သူ့ကိုနည်းနည်းလေးကျင့်နေတယ်ထင်တယ်ဆိုတော့ကျွန်တော်တို့ထပ်ပြီးတော့ချယ်ပါဗျာနော်အကုန်လုံးကိုကျွန်တော်တို့ select ပေးပြီးတဲ့အခါမှာအသေးသေးလိုက်ပြန်ပြီးတော့ချယ်လို့ရတစ်ခုနဲ့တစ်ခုညီအောင်နော်ကိုကလည်းကိုအသေးသေးပြန်ပြီးတော့သုံးနော်ကျွန်တော်ဒီမှာတော့ဆက်တဲ့အကြံဉာဏ်သုံးလိုက်ဒါဆိုကျွန်တော်တို့အခုလိုပုံစံလေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာလည်းကျွန်တော်ဖောင့် site တွေပါတယ်နည်းနည်းလေးကြည့်ချင်းကြည့်ပါနော်ခေတ္တကမှာကျွန်တော်ဘောလုံးမဲ့ဖောင့် color တွေပါတယ်ချိန်မယ်နော်ချိန်ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီဟာကအရင်ကြီးများတယ်ဆိုလို့ရှိရင်ကျွန်တော်အမားဆလိုလိုက်မယ်လုပ်ပြီးတဲ့အခါမှာကျွန်တော်လိုချင်တဲ့ area ကိုပဲ mark center လုပ်လိုက်မတ်စင်တာလုပ်ပြီးတဲ့အခါမှာတရားဒီအကုန်လုံးကိုကျွန်တော်ဆက်လက်ပေးမယ်နော်အောင်နာဒီအောင်ကျွန်တော်တို့ဆက်လက်ပေးလိုက်ဒီနေရာလောက်ထိပေးမယ်ပေးပြီးတဲ့အခါကျရင်ကျွန်တော်တို့သူ့ကိုပေါက်ကတ်မှာဖြစ်တဲ့အတွက်ဘာလို့ကြတော့ကျွန်တော်ကဒီနေရာမှာ outside border ကိုအထူးထူးလေးသုံးလိုက်နော်အဲ့ဒီ border အထူးထူးသုံးမယ်ပြီးတဲ့အခါမှာနောက်ခံ color လေးကိုကြတော့ကျွန်တော်ကဒီမှာမှိုင်းမှိုင်းပုံစံမျိုးလေးကိုတွေ့ချက်လိုက်ဒါဆိုရင်အခုလိုပုံစံမျိုးရမယ်ပေါ့နော်ဒါပြီးဆိုတဲ့အခါကျတော့မှ view တွေကိုသွားမယ်ပြီးတဲ့အခါမှာကျွန်တော်က grid line တွေကိုဖြောက်ပလိုက်မယ်ဆိုရင်အခုလိုပုံစံမျိုးကျွန်တော်ကောင်းလေးတစ်ခုကိုရလာမှာဖြစ်ပါအဲ့တော့ဒီသင်ခန်းစာကိုတော့ကျွန်တော်ဘယ်လောက်လောက်ထိထားမလဲဆိုရင်အပိုင်းနှစ်ပိုင်းလောက်ပေါ့နော်နှစ်ပိုင်းလောက်ဖွဲ့ပြီးသင်မှာဖြစ်ပါတယ်ဒါအပိုင်းတင်နေတယ်ကျွန်တော်တို့ထားတယ်ပေါ့နော်ဒီတဲ့အခါမှာကျွန်တော်တို့ကဘာဆက်လုပ်မလဲဆိုလို့ရှင်ဒီရောက်တဲ့မှာဖိုတွန်လေးနှစ်ခုထပ်တယ်အဲ့တော့ဘော်တွန်လေးထပ်တဲ့မှာဖြစ်တဲ့ဘော်တွန်ကိုဒီမှာ insert ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတဲ့အခါမှာအပေါ်ဆုံးမှာရှိတဲ့ကျွန်တော်ဘော်တွန်စတာလေးရှိတယ်နော်ဒီနေရာမှာကျွန်တော်ကလေးတစ်ချက်ပေးမယ်ပြီးတဲ့အခါမှာကျွန်တော်တို့ကိုလိုချင်လောက်တဲ့ sign နေတာကိုအမောင်းနဲ့ဖိဆွဲလိုက်တက်ပြီးတဲ့အခါမှာဒီတိုင်းပဲထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ okay ပေးလိုက်ပါနော်ဒါဆိုကျွန်တော်တို့က button 8ဆိုပြီးတော့ပေါ်လာမှာပေါ့နော်အဲ့ button 8ဆိုတာလေးကိုမှကျွန်တော်တို့ keyboard ကမြေတီးကြီးနဲ့နှိပ်ပြပြီးတော့သူ့ကိုကြတော့ကျွန်တော်က save save ဆိုပြီးတော့နှိပ်လိုက်နော်ဒါတကူရပါနော်ဒါဝပြီးတော့နောက်တစ်ခုကိုကြတော့ကျွန်တော်က keyboard ကမြေ control C control V နှိပ်မယ်နှိပ်ပြီးတဲ့အခါမှာဒီဘက်ကိုကျွန်တော်ရွှေ့လိုက်သူ့ကြတော့ကျွန်တော်တို့ကအဲတကူနာမည်ပေးပေါ့နော် reset သုံးဖို့ရင် clear တကူပေးလို့ရတယ် PAA clear ဆိုပြီးတော့ပဲကျွန်တော်ပေးလိုက်တော့ဒီနေရာမှာဖောင့်နေပါတယ်ကိုကျွန်တော်တို့ဖောင့် color တွေနောက်ခံ background တွေပြင်ဖို့ပြင်ပြီးတော့မပြောတော့ဘူးเนาะဒါလေးတည်းကျွန်တော်တို့ချိုးချိပိုင်းသင်္ကန်းသားတွေမှာလည်းပြောထားပြီးသားရှိတဲ့အတွက်ကျွန်တော်တို့ဒီမှာအသေးသေးမပြောတော့ဒီတဲ့အခါမှာ CY ကိုကျွန်တော်နာမည်ချိန်လိုက်မယ် rename လို့ထားပြီးတဲ့အခါမှာကိုကျွန်တော်တို့ကဖောင့်ဆိုပြီးတော့နာမည်ပေးမယ်ပေးအလားကောက်လိုက်နော်ဒါဆိုတကူရပါတယ်ရသွားပြီဆိုတဲ့အခါကျတော့တစ်ဖက်နောက်တစ်ခုကျွန်တော်တို့ရှိနောက်တစ်ခုထပ်ယူလိုက်နော်နောက်တစ်ခုယူมาပြတဲ့တဲ့ဒီဘက်ကိုရှိနေကိုသွားမယ်ပြီးတဲ့အခါမှာဒီနေရာမှာရှိတူးมาကျတော့ကျွန်တော်တို့ကဒီဘက်ကရှိတဲ့ name ပေးထားတဲ့နာမည်တွေအကုန်လုံးတိုင်းမယ်ဒီဘက်ကရှိတူးมาလည်းကျွန်တော်တို့ဆက်ပြီးတော့ထည့်ပေးရမှာပေါ့ဗျာနော်အဲ့လိုပြီးတဲ့အခါကျတော့มาကျွန်တော်တို့ကနောက်တစ်ပိုင်းมาကျတော့มาသူ့ကိုကျွန်တော်တို့မက်ခရိုနဲ့ဘလို့ချိတ်ဆက်လဲဆိုတာနဲ့ပတ်သက်ပြီးတော့ဒုတိယပိုင်းသင်ခန်းစာမှာဆက်လက်ပြီးသင်ကြားပြီးတော့มาဖြစ်ပါတယ် Okay အားဖြင့်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့ဒီဗီဒီယိုနဲ့ပတ်သက်ပြီးကျွန်တော်မရှင်းလင်းတာလေးတွေခြားသိလိုတာလေးတွေရှိတဲ့ဆိုရင်တော့ကျွန်တော်တို့အောက်က comment box ကတစ်ဆင့်မေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေ